ကိုကဘောင်းပြီဆိုရင် Levi's ကိုပါလို့ကြိုက်တယ် CK ရောပါလို့လည်းကြိုက်တယ်ပြီးသွားရင်ဒီမှာကတော့အဲ Levi's တွေများတယ် Timberland ရောပါလို့လည်းရှိတယ်ဆိုတော့ပစ္စည်းကတော့စုံဒီမောင်မီတိုလေးပါချစ်စရာလေးတာအဲ့တော့ဒီမှာကလည်းညီမလေးရဲ့ brand mount 100ကျော်ရမှာဒီ Tommy လေးဆိုလည်းချစ်စရာလေးပါဒါလေးဝင်ပြီးရအရန်လှတယ်ဟိုက်ဟိုက်မိမိတွေယူလိုက်ရမှာအရင်မိမိတွေဒါပေမဲ့တော့ငယ်သေးတယ်အဓိကပိုကြိုက်တာကိုမကြိုက်လို့ရှင်ပြန်ပြီးတော့လဲလို့ရတယ်ဟိုအဓိကကတော့ကိုယူလေးဘက်ကလေးတော့ဒါပါတော့ဟိုယူသွားတဲ့အတိုင်းလေးတော့ပစ္စည်းတော့မပြည့်စည်အောင်တော့ထိမ့်သိမ့်ပြီးပါတော့လဲလို့မှထပ်မကြိုက်ဘူးဆိုရင်ဝေပြန်ပေးဟာဟာဟာကိုယူလိုက်တာငါကိုယူနှစ်ယောက်စလုံတော်တော်ကြီးကြာနေပြီအဲဒါကြောင့်အခုပြန်တွေ့ကြပြီပေါ့နော်အဲ့တော့ဒီနေ့ပြန်တွေ့ရနေမှာခင်ဗျာပြည်သက်တွေအားလုံးအတွက်တင်းကောင်းလေးတစ်ခုယူလာပါရဲ့အဲ့တော့အဲ့ဒါဘာလဲဆိုတာမမိတ်ဆက်သေးခင်အရင်ဦးဆုံးခင်ဗျာရောက်နေတဲ့နေရာလေးကိုအရင်ဆုံးမိတ်ဆက်ပေးမယ်နော်အဲ့တော့ရောက်နေတဲ့နေရာကဒါရန်ကင်းပေါ့ရန်ကင်းကြောက်ကုန်းသားမှာရောက်နေရရန်ကင်းကြောက်ကုန်းမိုးကောင်းလန်းနဲ့အောင်စရလန်ဒေါန်ကအဲရွှေမိုးကောင်းကွန်းလို့ရှိမှာအခုရောက်နေရပါအဲ့တော့ဒီနေ့ဘာကိုမိတ်ဆက်ပေးချင်တာလဲဆိုတော့ authentic branded တွေမှာစိတ်နဲ့တက်ကြတဲ့ပြည်သက်ကြီးတွေတင်းကောင်းလေးတစ်ခုခင်ဗျာတည်လာပါရဲ့ကြည့်လိုက်ပါအောင်ရှင်ဒီမှာပါအဲ့တော့ classic authentic clothing shop ဆိုင်ရှိမှာခင်ဗျာရောက်နေတာအဲ့တော့ authentic brand တွေကိုတိုင်းနေတတ်တဲ့ customer အားလုံးအတွက်ပေါ့เนาะအဲအဝတ်အထည်တွေကိုသူကလူကြီးလူငယ်အရွယ်မရွေးနောက်ပြောကလေးလေးတတမမီတို့အတွက်ပါတကယ့်ကိုအရွယ်ဆုံးပေါ့အားလုံးအတွက်အဲအဝတ်ထည်တွေကိုသူကလက်လီလက်ကားရောဈေးနှုန်းချိုတာစွာနဲ့ရောင်းချပေးမှာအဲ့တော့ branded တွေပေါ့အဓိက branded အစုံကြိုက်ကြတယ်ပြိသက်ကြီးတွေခင်ဗျာတို့ဒီနေ့ shopping ထွက်ကြမယ်။အော်ပြောဖို့မိနေတာတယောက်ထက်ထွက်မှာမဟုတ်ဘူး။ဒီထဲမှာပြိသက်ကြီးအရင်ချက်တဲ့အမှုပညာရှင်3ဦးရောက်နေတယ် special guest 3ဦးပေါ့အဲ့တော့ဒီ guest 3ဦးကဘယ်သူလဲတော့ခင်ဗျာမပြောသေးဘူးအထက်မှာလိုက်ကြည့်လိုက်ပါအဲ့တော့သူတို့ကလည်းဒီမှာဝင်နေကြ customer တွေပဲအဲ့တော့ဘာတွေဝင်နေလဲခင်ဗျာတို့တူတူ shopping ထွက်ကြမယ်။ like ခဲ့ပါလို့လာ like ခဲ့နော်အာမင်္ဂလာပါဆိုမင်္ဂလာပါအားလုံးပဲဟုတ်ကဲ့ပြည့်တဲ့ကြီးအယူမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါကဲအဲ့တော့ခိုင်ကျိုးတို့ဖတ်ထားတဲ့ special guest 3ဦးကိုတွေ့ပြီးတော့အားလုံးသဘောကျပါပြီမလားအဲ့တော့ဒီနေ့ကခိုင်ကျိုးတယောက်တည်း shopping ထပ်မှာမဟုတ်ဘူးမလား၄ယောက်အများကြီးပဲ shopping ထပ်ကြမှာအဲ့တော့အယူဆုံးရောက်နေပြီဆိုတော့အခုမီးအောင်မဘာတွေဘာတွေတွေ့လဲဒီမှာ brand တွေသဘောကျတာလေအင်ကြီးတွေဘောင်းမီတွေတွေ့အများကြီးအင်ကြီးတော့အင်ကြီးတွေပါပါလေအင်ကြီးပါပါလေအဲ့တော့ကိုယ့်ရဲ့အကြိုက်တွေရောတွေ့နေဒီမှာ brand တွေရောအများကြီးအစုံမဲ့တွေ့ရနော်တော်တော်စုံတယ် brand တွေရောအများကြီးပါပဲဒီဆိုင်ကအဲ့ဆိုဝယ်နေကြလို့ပြောလို့ရအောင်လားဆိုကြိုလည်းရောက်နေကြတယ်ကြိုဝတ်ထားရလဲဟုတ်ကဲ့ဝယ်နေကြပါလေဟိုဟာဗောကျွန်တော်တို့ကတော့ဟိုဒီမှာဆိုရင်လာပြီဆိုတာနဲ့အကုန်လုံးဟိုကိုကြီးနဲ့တွေ့ပြီးတော့နှိပ်စက်တော့တာပဲဘိုင်ဘိုင်ရှင်ကိုကြီးနဲ့တွေ့ပြီးတော့နှိပ်စက်တော့တာပဲဟုတ်ကဲ့အဲ့တော့အဲ့ပြောဆိုင်မှာသဘောကျတဲ့အချက်ရှိမယ်ထင်တယ်ဆိုတော့ဝယ်နေကြ customer တွေဖြစ်သွားဆိုဘယ်အချက်လေးသဘောကျလို့ဝယ်ဖြစ်တာလဲအဓိကတော့ဗျာဘယ်လိုပြောရမလဲဒီတနေရာထဲမှာ brand အစုံအလင်ရတဲ့ဟာလေးကိုကြိုက်တယ်နံပါတ်1ကပြီးတော့ဟို size ဆိုလဲကျွန်တော်တို့ size တွေဆိုရင်မရှားဘူးဗျာဟိုဝယ်လို့ကောင်းတယ်အဲ brand နေတယ်တော့စုံတယ် Europe ကလာတဲ့ဟာတွေရှိတယ်ပြီးတော့ဒီ Zara တို့ဘာလို့လဲရှိရ Tommy တို့ Polo တို့အများကြီးပဲ brand တွေအများကြီးစုံတယ် brand mount 100လောက်100ကျော်เนาะဟုတ်တယ်ဟုတ်တယ်ညီမအဲ့လောက်လောက်ထားတာဆိုတော့အဲ့ဒါအကြောင်းလဲကြိုက်တာအခုအဲ့ဒါကြိုက်တာအဲ့ဆိုမအောင်ဘယ်ချက်လေးကြပဲချက်လေးကြီးကြိုက်လဲဆိုတော့အခုစောနာရောကိုကြီးတို့ပြောတယ်လို့ပဲပေါ့နော်အဲ့လိုမျိုးနိုင်ငံခြားအထိသွားစရာမလိုဒီမှာပဲ brand အစုံပေါ့လုံးဝအစစ်တွေရတယ်အစစ်တွေရပြီးတော့လုံးဝပေါ့နော် quality တွေကလည်းအရန်ကိုကောင်းတယ်ပေါ့နောက်ပြီးတော့ပြန်ပြီးအဓိကပိုကြိုက်တာကိုမကြိုက်လို့ရှင်ပြန်ပြီးတော့လဲလို့ရဟိုအဓိကကတော့ကိုယူလေးဘက်ကလေးတော့ဟိုဒါပါတော့ဟိုယူသွားတဲ့အတိုင်းလေးတော့ပစ္စည်းတော့မပြည့်စည်အောင်တော့ထိမ့်သိမ့်ပြီးပေါ့နော်ဒီတစိုက်ကလေးလည်းသူ့အတိုင်းဖြစ်နေမယ်ဆိုရင်ကိုတို့ကဝယ်ပြီးလို့မကြိုက်ရင်ပြန်လဲပေးတယ်အရက်လေးတော့အကန့်အသတ်ရှိတာပေါ့ရန်ကုန်ဆိုရင်တော့3ရက်ပေါ့အနယ်ဆိုရင်တော့5ရက်လောက်ထိတော့ပေးပါတယ်နော်လည်းပြန်လဲအဲ့ဒါမှလဲလို့မှထပ်မကြိုက်ဘူးဆိုရင်ငွေပြန်ပေးဟာမိုက်သွားပြီအဲ့ဒီအချက်ကတော့လုံးဝအကုန်လုံးသဘောကျတယ်အဲ့ဒါတော့ကိုတို့အမှုပညာရှင်တွေကဘာပဲဖြစ်ဖြစ်ကိုတို့လည်းဒီကိုစားပြုပြီးတော့ကိုတို့ကရောင်းပေးရတာဟုတ်တကယ်ဆိုရင်ပိုင်ရှင်နေနဲ့ကိုတို့ကပရိသတ်တွေနဲ့ဂျားတွေကကိုတို့ကဟိုတာဝန်ယူပေးရတဲ့ပုံစံမျိုးဆိုတော့ဒီဟာကအရန်ကောင်းတဲ့အချက်ဖြစ်သွားတာပေါ့နော်ကိုတို့အတွက်အဲ့ဒါတော့ခုကတော်တော်အရင်ကျင်းတတ်တယ်အော်ဒီနေ့လာဝယ်တာကို့အတွက်ကိုလာဝယ်ရလားဒါမှမဟုတ်ဘသူအတွက်လည်းအကိုဆိုလို့ရှိရင်ကဲဒါကို့အတွက်ပေါ့ကို့အတွက်ပေါ့ကို့အတွက်ပေါ့လာကြည့်ရကဲအဲ့ဆိုကျွန်တော်တို့သွားကြည့်ကြတော့မယ်လေနော်ပြည့်တဲ့ကြီးနဲ့တူတူ shopping ထားမယ်အဲ့တော့တယောက်ချင်းစီသွားရှာကြတော့ကိုကျဲတဲ့နေကိုသွားကြမယ်နော်အဲသွားကြမယ်အဲ့ဆိုရင်ကဲပြည့်တဲ့ကြီးဘသူကဘသူက
ပါလေးတွေဝယ်မလို့အဓိကတော့တော့ပရိသတ်တွေချစ်တဲ့အမှုပညာရှင်တွေကဘလိုဖက်ရှင်မျိုးလေးတွေကြိုက်တယ်နောက်ပြီးလို့ရှိရင်ဘလိုဒီဇိုင်းမျိုးတွေကြိုက်တယ်အဲ့ဒါတွေကဇာတ်ကိုမေးပေးမယ်အဲ့တော့ယူနေကြပြီဟိုမှာအကိုရောမရောဒါကြည့်မယ်အများကြီးပဲလို့သူအစုံမဲဒီမှာဆိုဒီမှာအကိုရှိတယ်အကိုအနည်းဆုံးမေးရဟိုဘာကြီးကြည့်နေဒီဘက်မှာအကိုဘာကြီးကြည့်နေဘောင်းမီဟိုကဘောင်းမီဆိုရင် device ဆိုဘာလို့ကြိုက်တယ်ဩ device ကြိုက်တယ်ဒီရောဘာလို့လဲကြိုက်တယ်ပြီးသွားရင်ဒီမှာကတော့အဲ့ device တွေများတယ် Timberland တို့ဘာလို့လဲရှိတယ်ဆိုတော့ပစ္စည်းရတော့စုံအကြိုက်ဆုံးဆုံးရောအဲ့ကုနာပြောထားတဲ့ brand name က Levi's ရယ် CK ရယ် Timberland Timberland ဒါပေမဲ့အကြိုက်ဆုံးဆုံးတော့ Levi's ပေါ့ Levi's ကတော့ကြိုက်တယ်ဘာဖြစ်လို့လဲငငယ်အကိုတော့ငငယ်လေးတဲ့ဟိုကသူကနာမည်ကြီးတာလေဘုလို့ကောင်းတယ်ဘလောက်လျှော်လျှော်လဲသက်ရောင်မကြောက်ဘူးအဲ့ဒီအတွက်ကြောင့် Levi's ကိုကြိုက်တယ်ပေါ့ဒီလိုအပြာရောင်မျိုးတွေကြိုက်တယ်ဒီလိုရောင်ကြီးကြိုက်ဒီလိုအပြာရောင်မျိုးတွေကြိုက်တယ်ဆက်ထုတ်လိုက်ဒီရောင်ကြီးကြိုက်တယ်ဒီရောင်ကြီးကြိုက်တယ်ဒီလိုရောင်ဒီလိုဒီလိုခဲရောင်ရောင်ရင်းနေကြတယ်။နည်းနည်းဟုတ်တယ်ဟုတ်တယ်။အရင်ပိုင်းကိုကြိုက်တယ်လို့ပြောတယ်။ဟုတ်တယ်နည်းနည်းအရင်ပိုင်း sky blue လည်းကြိုက်တယ် sky blue sky blue လို့ရောင်လေးလည်းကြိုက်တယ်။ jeans ကတော့အကုန်ကြိုက်ပါလေ။မကြိုက်ဘူးဆိုတဲ့အရာကိုရှားပါလေ။ကိုက jeans မှန်အကုန်ကြိုက်တယ်။မီကိုလည်းကြိုက်တယ်။ jeans ကတော့အကျန်းနဲ့ခံနေဝေးရလည်းကောင်းတယ်။အခုက jeans ပတ်တာများတယ်။ဒါပေမဲ့ဒီမှာကျတော့လောအုံနာပြောဆိုနိုင်ငံခြားသွားကြအောင်လို့ van ကောက်လောက်သွားကြအောင်လို့ဒီမှာအကုန်ရှိတယ်။ဟုတ်တယ်အဲ့ဒါကိုကိုကသဘောကျဘာလို့လဲဆိုတော့ကိုတို့ကတစ်ခါလေးကြာရင်မှလေ။ဟုတ်။ခါလေးကြာရင်အလုပ်ရုပ်တရက်ပေါ်တဲ့အချိန်မှအလုပ်ကအရန်ကတ်သွားတဲ့အချိန်အဲ့လိုအချိန်မျိုးဆိုရင်တော့ကိုတို့အနေနဲ့ကအရင်ကဆိုနိုင်ငံခြားကြီးသွားပြီးတော့ကိုခါလေးပစ္စည်းဝယ်ရှာဟုတ်တယ်ဟုတ်တယ်ဒီမှာကျတော့အခုကကျတော့အာစုံလင်လည်းရှိတယ်မှာပိုလိုရှက်တွေဆိုလည်းအဲ့ဒါသွားကြည့်ကြအောင်ပိုလိုရှက်တွေဆိုလိုက်ခဲ့လိုက်ဘေးကဘေးကကြိုက်တယ်ဘေးကကြိုက်ကြည့်လိုက်ခဲ့ပြီကြိုက်တဲ့အရာကြိုက်တဲ့ဒီဇိုင်းလေးပြပေးမယ်ဟောတကောဆိုအဖြူကြိုက်တော့လေဒီပိုလိုရှက်ဆိုကိုရန်ကြိုက်တယ်အဖြူလာအဖြူလိုက်တန့်တန့်ပြီးတော့လို့လာပါသူခင်ဗျာအတချို့ဆိုယောက်ျားလေးမှရှိရလို့ပန်းရောင်ဝူဝက်တာတော့ပါလို့ရှိရအဲ့လိုမျိုးကိုကကျတော့ညီမလေးရအကူကကျတော့အဲ့လိုအဲပန်းရောင်နူလေးတွေညီမနူလေးတွေတာမျိုးလေးပန်းရောင်တော့ပါကတော့ဟိုငငယ်တော့တော့ဝက်ပါတယ်ကြီးတာရဲ့နောက်ပိုင်းမှာတော့အရန်ကြီးဝက်လေးဝက်ထားတော့အရန်ကြီးတော့မရှိတော့ဘူးအဖြူဝက်တာများတယ်အကူပြီးသွားရင်ဒီပန်းရောင်လေးဝက်သေးတယ်အမဲဝက်တယ်ကာကီဝက်တယ်နတ်ပြာတို့မီကိုတို့အဲပြီးသွားရင်ဘာရှိအောင်လဲအဲ့ဒါလေးပေါ့ညီမလေးနတ်ပြာတို့မီကိုတို့ကာကီတို့ဒီအဖြူတို့ပေါ့အဲ့ဒါလေးပေါ့အဓိကထားပြပေါ့အနီလေးဝတ်ပါတယ်အနီလေးလေးဝတ်တယ်ကိုက plain နေကြိုက်တာများတယ်ဩ plain နေကြိုက်တာများတယ် plain လေးတွေကြိုက်တာများတော့ဒီမှာ Tommy ရေလည်းရှိတယ်ညိုရှင်းရှင်းမျိုးလေးတွေကြိုက်တယ်ဒီမှာ Tommy ရေလည်းရှိတယ်ပြီးရင်အများကြီးပဲကိုဆို Tommy brand ကြိုက်တယ်လေဟုတ် Tommy brand ကြိုက်တယ်ဒီ Tommy လေးဆိုလည်းချစ်စရာလေးပါပဲဒါလေးဆိုလည်းမိုက်တယ်နော်အဲ့လေကြိုက်တယ်ဒီဝတ်ထားတဲ့အင်ကြီးလေဒီမှာဝယ်ထားရလားအေးဒီမှာဩဒီမှာဝယ်ထားလားအာပေးထားအာပေးထားအဲ့ဒါရိုးရှင်းနေလားလောဟုတ်တယ်အကူကဘယ်လို plain လေးတွေကြိုက်တာများဟုတ်တယ်နော်အဲ့ဆိုဟိုဒီနေ့ဒီထက်ကကြိုက်တာလေးရေးပြီးတော့ပရိသတ်ကြီးလှမလှပေါ့ပြမယ်လीကဲအဲ့ဆိုအကူဆက်ကြည့်ပါအောင်လို့နော်ကျေးဇူးတင်ပါတယ်ပြောပြပေးတာကဲအဲ့ဆိုခင်ဗျားတို့ဟိုဘက်ဆက်သွားမှာဟိုဘက်မှာရွေးနေကြတာအများကြီးပဲမဘာလေးယူနေလဲ။အော်ညီမလေးမီးရေဒီဟာလေးညီမလေးချစ်စရာလေးဒီမောင်မီတိုလေးပါချစ်စရာလေးလာရဖွေးညာမလေးလာရနော်ဒါလေးဆိုဘယ်လောက်ဆင်းရမ်းလာရဒါလေးဆိုလို့ရှိရင်ညီမလေးဇာရာညီမလေးဇာရာအော်2000ခွဲဟုတ်ညီမလေးဇာရာလေး2000ခွဲတားလေးကောင်းလေဆိုအရန်တားလေးကောင်းဒါလေးကလေညီမလေးချစ်စရာလေးဒါလေးဆိုညီမလေးအရန်လာညီမတူတူပဲတူတူပဲဒီရဝယ်ထားဒီရဝယ်ထားညီမလေးဒါလေးဆိုဘယ်လောက်ရှိရချစ်ဖို့ကောင်း2900ညီမလေး29အတားလေးကောင်းလေအမကြီးဒီလိုအယောင်ွယ်လေးရှိပါတယ်ဒီမှာဒီမှာအယောင်လေးတွေမျိုးဆိုဂျင်းလေးလည်းရှိရယ်ဂျင်းလေးလည်းရှိရယ်တွေ့ဂျင်းကြိုက်လို့ရှင်ဂျင်းလေးပေါ့ညီမလေးရယ်ကဲဒီဟာလေးကြိုက်လို့ရှင်အစိမ့်နှုတ်ယောင်လေးကြိုက်လဲအစိမ့်နှုတ်ယောင်လေးအကယ်၍အမလိုမျိုးကြိုက်ရယ်အမလိုမျိုးပေါ့နော်ဒီမှာ classes မှာစုံရှိရယ်ဟဲ့ညီမလေးဒါထားလိုက်ပဲဒီမှာညီမလေးဒါကြိုက်တယ်ဒါလေးလာတယ်ဒါလေးကြိုက်တယ်ကြောက်အယောင်ညီမကြီးတော့လာတယ်ဒီဟာလေးလာတယ်နော်မီနော်ဒါလေးဝင်ပြီးရယ်အရန်လာတယ်ချစ်စရာလေးဒါလေးကပါ converseconverse တို့ဒါလေး sandwich မှာအယောင်လေးတော့မပါရောက်ကြအနီးကြိုက်ဆုံးဟုတ်တယ်အင်းကြီးတွေဝယ်လို့ရှင်အရင်ကမေမေဝယ်ပေးရလားဒါပေါ့မိုင်းလေးအမေပဲဝယ်ပေးရခိုင်းလေးအမေပဲဝယ်ရဟုတ်တယ်မီးလေးဒါလေးရောဒါလေးလာနေလဲမသိဒါလေးအေးလာလိုက်တယ်တော့အဲ့လိုလေးထပ်ဝင်ပို့လာဒီလေးထပ်ဝင်လာရယ်နော်ကိုကြီးကညီမလေးကိုဝယ်ပေးမယ်တဲ့နော်ကိုကြီးညီနန်းကညီမလေးကိုဝယ်ပေးမယ်တဲ့ဒါလေးနဲ့ဟောပါအယောင်လေးနဲ့ပို့လိုက်ဟာလာကိုကြီးကြာယောင်လေးလားကိုကြီးအပြရှိတယ်အပြရှိလားကိုကြီးမရှိဘူးကိုကြီးမရှိရဲ့အဲ့ဒါကြောင့်အပြရှိတယ်ကိုကြီးဒီမှာမီးလေးဟာလာတယ်အနီလေးပို့လာမီးလေးလာဟိုက်ဟိုက်ဟိုက်
ยุโรปตัวบาร์โรบอนอ่ะลุงอยู่ตัวเสียมเลยในงานตะการกูตัวพี่อ่ะตัวพี่เจ๋วเอ๋บอนอ่ะเจ๋วเอ๋ชอบไปทัวร์เสียมเลยที่มาเบ๋บอนอ่ะตันียาเรามาเบ๋ส่งแกรนส่งยาจอชิบาร์เลยลูกอะไรเปลี่ยวจะมาเลยเราจะจ้าลีจะก็ไม่ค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 ลีจะก็ไม่มาเลยเปรียบยากจนากว่าคลีลี่ฮาลี่เลยสิอะบ่มาคลีคลีเองจีอาสาลูจีเองจีที่ไซส่งอยู่เลยส่งสิบาทเลยง่ายไปเออมาแทบจะยุ่งมาช่วยยุ่งไหมกูต้องช่วยไล่ยุ่งไหมเนาะดีอาร์เราช่วยได้ทันทีเลยช่วยดีวายโอเคอาสาสมัครดีอาร์เราช่วยไล่ตัวชิมมาเลยอาสาต้องช่วยไล่ยุ่งไหมน้องมีเนาะโอเคว่ามาแทบโอเคอาสิมาใหม่เลยเราต้องช่วยด้วยพี่เจเน่กูกูเรียกพาไปช่วยนี่จ้าเลยพาเองนี่จีนี่จ้าเลยคันจูต้องจีจ้าไหมเนาะนิวกูคุณยินดีนะไปยังกูโอ้มาดิโอ้มากูเปลี่ยวเลยเลยที่มาที่มาใส่หน้ามาลุยมีอะไรไอ้เด็กเดียวเช้าเนี่ยเวทีเดียวเนี่ยวะเนาะแกกูไปใส่ยืนหนีไปเลยดีใส่มาใจสมองเราดีตอมีไปกูเชื่อใจตอมีอยู่แล้วเนาะบาลูเลยกูกัดเนี่ยเลยเนี่ยกูขนาดกูด้วยกูเส้นพิเศษเลยใส่สีวะเนาะแต่คราวนี้จะเราพูดมาส่วนกูดีเลยดีอ่ะสานเนี่ยลีชินีรามีวะตุกัดเนี่ยกูเนี่ยกูขนาดกูเนี่ยได้เส้นพิเศษว่าเราตอมีอยู่ปุ๊บใจตาสุดเลยดีใส่มาไปบ่ดีจ้าเราอ๋อดีจ้าเราว่าส่วนน่าเลยอะไรเนาะกูใจเดดีเนี่ยวะดีกองดาวกูปูใจเดบาจังเลยสัวกูใจเดลาวิสพี่เด511หมอกูว่าเรา511เอาไว้มาเลยไอ้เท่มาดีไซน์มากูซีรีส์ตะคู่เปียงตัวละดีกองกูกูเวทหา502บ่ดีกอง502บ่เนาะดีกองส่วนลงว่ากูโหอชีก็อซบ่เนาะกูว่าค้า32แลนก็แล32สัวลงว่ากวดดีเวอ๋อแต่คราวนี้จ้ะกูรู้ดิอเซมไม่เปียอยู่ส่วนเอาดิบาไปตั้วเผ็ดไปแล้วเปลี่ยนเสื้อเปลี่ยนโชว์อะไรมีชื่อเลยย้อนเราแล้วก็ตัดดิดูตัดดิดูชื่อส่งชื่อยื้อเลยอ่ะดิลาไวส์กองดาวแล้วกูยังใจเลยดิกอง511 511 This511ฮะอันนี้ก็ไอ้ลูกกูรู้ดิก็คาไซส์ก็ไอ้ลูกตัดดิดูမြန်မာနိုင်ငံမှာအဝတ်များတဲ့ size ကိုလုံးဝအများကြီးတွေ့ရတယ်။ဈေးနှုန်းလေးတွေကလည်းဒီမှာဒါဆိုရင်ဘယ်လောက်ပဲရှိမလဲဆိုတော့ခုမြေလုံးကတည်းက7900ဒီပုံလေးရ။မလေးခရကတော့အဲ့တော့ကိုပြောခဲ့သလိုပါပဲ။ဟိုသိလားပစ္စည်းကအမှန်နဲ့ဈေးကလည်းတန်တယ်။အဲ့ဒါမှအငင်းပွားစရာမလိုအောင်မကြိုက်ဘူးဆိုရင်လည်း3ရက်အတွင်းပြန်လဲပေးတယ်။အဲ့ဒါမှလဲလို့မှမကြိုက်ဘူးဆိုရင်လည်းငွေပြန်အမ်းပေးတယ်အဲ့ဒါအရမ်းပါတယ်အဲ့ဒါတော့အကောင်းဆုံးချက်ပဲအဲ့တော့ဟိုစဉ်းစားနေ brand နဲ့ဝယ်တော့မယ်ဆိုအများသူစဉ်းစားကြအဲ့ဒါပဲအခုဟုတ်ဆိုလေစစ်နိုင်ရဲ့လားဟုတ်ဆိုဒီအဲ့လိုတွင်းနေကြတဲ့သူတွေအတွက်ဒီဆိုင်ကလုံးဝအသင့်တော်ဆုံးပဲပြီးတော့ညီမလေးရဲ့ဒီခေတ်အခြေအနေကကြတော့ online ကနေပဲဝယ်ကြတာပေါ့နော် online ကနေလည်းကိုတို့လည်းဝယ်ဘူးတယ်တခါလေကြရင်မကြိုက်ဘဲနဲ့အောင်အီးပြီးယူလိုက်ရတဲ့အနေအထားမျိုးလေးတွေဂျုံဘူးတယ်အဲ့တော့ဒီဟာတစ်ခုကကိုတို့တွေအတွက်လည်းပို့ပြီးတော့ကြော်ညာပေးရတာအားရှိတာပေါ့ဟုတ်တယ်အရမ်းပါတယ်เนาะဒီချက်ကကိုဆိုဒါဒီလိုညီညွန်းနဲ့ဒါ net ပြာနဲ့ဆိုအရမ်းမိုက်နေတာပဲเนาะ next အဲ့တော့ဒီမှာကလည်းညီမလေးရဲ့ brand mount 100ကျော်ရမှာအော် brand mount 100ကျော်ရတော့မှာအများကြီးရှိတယ်ဟာလေเนาะရွေးပါလေအဲ့ကြောင့်ဒီတစ်ခါတစ်ခါလာရင်အနည်းဆုံး2နာရီ3နာရီကြာတယ်ဝင်ကြည့်လိုက်တယ်အဲ့လိုရွေးလိုက်တယ်အရင်ဆုံးရွေးပြီးတော့မှ fitting room နဲ့သွားတာပေါ့เนาะယောက်ျားလေးတွေပါပြန်ပြီးတော့မထွက်နိုင်တဲ့ဆိုင်ပေါ့ဒီကယောက်ျားလေးမိန်းကလေးတွေပဲဆိုင်မှာကြားတတ်တာအခုယောက်ျားလေးတွေပါကြာမှာဒီဆိုင်မှာဒီတော့ကြာတယ်เนาะအများကြီးပဲဒီမှာအကွက်မျိုးစုံဆိုင်မျိုးစုံဒီရလေးဆိုလည်းမိုက်တယ်နော်ကွက်လေးဆိုတာလေးပါလေးပေါ့အဲ့ဒါနဲ့အရမ်းမိုက်လာတယ်တူတယ်နော်ဒါပလန်နဲ့လိုမျိုးလေးဒါလေးစုစည်းဘလားလို့ရှိမလဲဆို38,000 38,000ကဲအဆောရှင်အခုဟိုအခုရွေးလိုက်ပါတော့ရွေးပြီးခါနေကြရှင်ဟိုပရိသတ်တွေလှမလားအခုရွေးချလေးလှလားမလှလားတူတူကြည့်ကြမယ်နော်ကြည့်ကြမယ်နော်ကျေးဇူးတင်ပါတယ်ကျေးဇူးပါဖီဖီလေးတို့မိမိတို့ယူလိုက်ရမလားအရင်မိမိတို့ဒါပေမဲ့တော့ငယ်သေးတယ်ဒါလေးချစ်စရာလေးနော်သူတို့မိုးကလိုမျိုးလေးတားလိုက်တာချစ်စရာဒါလေးလေး brand မဲ့တည်ကြတယ် brand ညာတော့အစုံမဲချစ်စရာရတယ်ဒါလေးလေးလာတယ်ချက်အင်းကြီးလေးပေါ့နော်ဒါချက်အင်းကြီးလေးရှိရဲ့ချက်အင်းကြီးလေးချစ်စရာလေးအကွက်ကလေးချစ်စရာဒါလေးရောဒါလေးလာရတော့ရောင်းလေးအေးဟိုးချစ်စရာလေးဒါလေးဆိုစင်နိုင်တော်တော်လားဈေးလုံးဘယ်လောက်ရှိလဲခိုင်းချင်ကြည့်မယ်နော်ဆက်စုလိုက်အဲ့ဒါလေးက9နှစ်ကနေ6နှစ်ဝတ်တာ1000နဲ့ဒါလေးကစစ်စရာရေနော်တန်တန်းတန်းရေးကြီးတတိလေးစစ်စရာလေးဒါလေးလည်းစိုးပြီးတော့ဒီမှာ site လေးနေတို့နောက်ပြီးလို့ရှင်တွန်မီမှာနာမည်ကြီးရတွန်မီ brand ပေါ့နော်ခလေး8000နဲ့အိုးတော်တော်တန်းတယ်
ဒါ6000ပဲ brand လည်းဖြစ်တယ်6000ပဲရှိတယ်ပိုက်တယ်လားအိုးချစ်စရာလေးဘောင်းတူတူလေးဒါလေးဆိုကလေး baby လေးတွေဝေးအရင်လာမှာအိုးဈေးလက်တန်းနဲ့အိုးတကယ်6000ပဲရှိတယ်တော်တော်တန်းတာနော်ဒါ brand တကူဒီဈေးကြီးလေးရတာအရင်တန်းတယ်ကဲကဲကဲအတူကရွေးနေတာအရင်ကြီးဟိုမှာအဲ့အမရအကိုကြီးရွေးပြီးသွားပြီလို့သိကြတယ်သူတို့ဘလို့ဒီဇိုင်းတွေပြောင်းလဲသွားမယ်ဘလို့ fashion တွေဖြစ်သွားမယ်ခင်ဗျားတို့သွားကြည့်ကြအောင်နော်ဟာဟာဟာတော့ဆိုရင်လာလိုက်တာငါ့ကိုရနှစ်ယောက်စလုံးအမလေးရောဟာတကယ်ဒီအညီကချိတ်ထားတော့မသိရဘူးချိတ်ထားတော့မသိရဘူးနော်ဒီမလေးကိုပေါ်ရောက်သွားတော့မှအဲရနှစ်မိုင်းနဲ့ထိလိုက်တော့လားအကိုကြီးတို့ဓာတ်ပုံလေးတော့နော်ဟုတ်ချစ်ကိုကြီးအာတွေ့ပါပြီတွေ့ပါပြီပေါ်ကြရတယ်ခုနပုံစံလည်းပြောင်းသွားပြီ fashion တွေမှာပြောင်းသွားပြီဒီတောင်တစ်မျိုးစီဒီကချိန်မှချိန်ထားတဲ့ဒီဇိုင်းနဲ့မတူနော်တကယ်မတူလုံးဝတကယ်မိုက်တယ်ကျွန်မဘောင်းလေးဘောင်းလေးတူနေတာမတူပါဘူးမတူပါဘူးဘောင်းလေးအဆင်ပြေပါတယ်ဟုတ်ကဲ့ကိုပြင်းနေတာလေးပဲပြန်ချုပ်လိုက်ပြင်းနေတာလေးပြန်ချုပ်လိုက်ဒီဇိုင်းအင်းကြီးအရောင်ဝင်လာအရောင်လေးဒီဇိုင်း color လေးတွေတော့ဟုတ်ဟုတ်တယ်ဝင်ထားတာဘယ်လိုလဲနေလဲမောင်းဝင်လိုက်အာဟောပေါ့နော်ဟော confidence ရှိသွားရဲ့နောက်ပြီးတော့လေအဲ့လိုမျိုးတစ်ခါမှအဲ့လိုမျိုးပုံစံလေးအဲ့လိုမျိုးပေါ့ရှားတယ်ပေါ့အဲ့လိုမျိုးလေးဒီမှာဝယ်ရခက်တယ်လေနော်ဒီမှာကျတော့အဲ့လိုဒီလိုအင်ကြီးတွေကျတော့ပူမားတို့ပါကြာနေဝယ်ရရှားခက်တာပေါ့ရှားခက်တယ် guest တို့ပူမားတို့ပါလေတကယ်တကယ်ဒီ Tommy တို့ပါလို့လေအဲ့လိုပဲ Tommy ဆိုပူဆိုတာကိုဟုတ်တယ်နော် Tommy ဆိုရင်ဒီမှာမရှိသလောက်ပဲမှန်တယ်ရှိသလောက်ဟုတ်ကဲ့ပါကိုကြီးကိုကြီး fashion နဲ့ပတ်သက်ပြီးတော့ကဲနှစ်ယောက်ကတုတ်တုတ်တက်ပြီးပါကိုကြီးမိုက်တယ်ကိုကြီးအရင်ညူသွားတယ်အလေကိုကြီးကတော့ပြောစရာမလိုဘူးဟုတ်ကိုကြီးကတော့ပြောစရာမလိုဘူးဟုတ်တယ်ဒီဒါလေးအဲ့ဆိုဒါလေးကရောင်းပြီးသားပဲဝယ်သွားတော့မှာလောကွာဒါဝယ်သွားတော့မှာဝယ်သွားတော့လောကမချွတ်တော့ဘူးဝယ်သွားတော့မှာမဟုတ်ဝက်ကိုဝက်သွားတော့မှာကိုကအဲ့အချင်းရှိရတခါလေကျရင်ဒီမှာလာပြီးတော့ဝက်သွားပြီးအဆင်ပြေပြီဆိုရင်ဝက်လာတဲ့ဥစ္စာကိုခောက်ခိုင်းလိုက်ပြီးတော့ထည့်ခိုင်းလိုက်တာအော်ဒီပြီးတော့တခါကြောင်းလိုက်တော့တခါတော့ချင်းနေတာအဲ့နောက်ပြောလေခင်ဗျတွေ့ထားရဗလဲဒီဆိုင်ကအခုဒီကဒီကာလမှာအစီအစဉ်ရှိရအရှုပ်အစီအစဉ်ပါ။ဟုတ်ဟုတ်ဟုတ်။အဓိကကကိုရုတိထားတာကဂျွန်လ4ရက်နေ့မှာ classic ရဲ့3နှစ်ပြည့်မွေးနေ့ရှိတယ်။ဟုတ်။အဲအဲ့နေ့မှာကန်ဆာမဲဖွင့်ပေးမယ်။အစုကအလုံး38စုတော့။အများကြီးပဲ38ပါ။14 promise tree ရော။ကိုကြီးဖိုင်ပါလဲဆို14 promise tree ရော14 pro တွေရောနောက်ပြီးငါးမူသားရွှေဆွဲကြုံ2ကုန်းပါမယ်။အာနောက်ပြီးတော့7သိန်းစု5သိန်းစုနောက်ပြီးစုမဲပေါင်းများစွာအများကြီးပဲ။ကန်ဆာမဲကူပွန်လေးဒီမှာ။ဩော်ဒီမှာသူ့ရဲ့ကူပွန်ရဲ့ဟွာလေးကိုရှင်းပြရမယ်ဆိုရင်တော့ဒီကူပွန်လေးရပါတော့9000အဲအဲ့လို9000ဘူးဝယ်တာနဲ့9000ပြည်တာနဲ့ကူပွန်တစ်ခုရမယ်ဆောင်ရမယ်အဲတသိန်းဘူးဝယ်ရင်ကူပွန်1000ရမယ်9သိန်းဘူးဝယ်ရင်ကူပွန်10000ရမယ်ဘာလို့မျိုးပေါ့အဲ့ဒါမျိုးလေးနဲ့ကန်ဆန်းလို့ရပါတယ်ကူပွန်အများဆုံးရတဲ့သူကြီးကဒီ3000ဖြစ်မယ်ခင်ဗျာဘာလို့လဲဆိုတော့ဝယ်နေတာကိုလို့လည်းပါတယ်ဟုတ်တယ်ဟုတ်တယ်စုတွေလည်းအများကြီးကဲအဲ့ဆိုဘယ်စုကြိုက်ဆုံးလဲခင်ဗျာအကုံကြိုက်တယ်အကုံလုံးကြိုက်တယ်ကိုကတော့ပထမဆုံးပဲပထမဆုံးပဲကြိုက်တယ်ဟုတ်တယ်ဘကူပထမဆုံးယူလိုက်ယူလိုက်မာလေးဒုတိယဆုံးယူမာလေးဒုတိယဆုံးယူအကူကဒီနေ့ကျန်နေ35ဆုံးယူလိုက်အဲ့ဒါကိုပြန်ပေးလိုက်လေကိုကြီးပေါက်တယ်အေးပြန်ပေးလိုက်အကူညီမလေးရောနောက်ပြီးတော့ညီလေးညီမလေးတက်လာအစီအစဉ်တွေကဒီအခုဒီဂျွန်၄ရက်နေ့မတိုင်ခင်အထီးုံပေါ့ဒီဆိုင်မှာဒီတရုတ်ဆောင်နေနဲ့ live stream တွေရှိမယ်။ဟုတ်ကဲ့ live stream လည်းရှိမယ်။နောက်ပြီးတော့အဲဒီမှာလာထိုင်ပြီးတော့တရုတ်ဆောင်နေကိုယ်တိုင်ကဘယ်နှစ်နာရီကနေဘယ်နှစ်နာရီအထိဘယ်နေ့မှာပေါ့။အဲကိုယ်တိုင်ရောင်းချပေးတာမျိုး။အဲလာဝဲတဲ့သူတွေ spin wheel တွေပါနေတယ်အဲလိုကန်ဆမ်းမဲတွေပါလည်းရှိမယ်။ live stream ရှိတာပေါ့နော်။ကိုယ်တိုင် celebrity တွေကကိုယ်တိုင်အဲလို pin wheel လေးနဲ့လှည့်ပေးမယ်။အဲအဲလိုပြောစရာရရဆိုကန်ဆမ်းမဲကိုယ်တိုင်ဖောက်ပေးကြမှာပေါ့။ဖောက်ပေး။ကန်ဆမ်းမဲကတော့ညီလေးအဲ့ယူပါပေါ့ဂျွန်၄ရက်နေ့မှာမှဖောက်မှာ။အော်ပြေရအောင်ဂျွန်၄ရက်နေ့ဆောက်မယ်။ဟုတ်တယ်ဒီမှာမမ်မာကတ်လည်းရှိတယ်ဘယ်နဲ့သိမ်းမို့တသိမ်းမို့တသိန်းမို့ပြင်ဆာမာကတ် yes မမ်မာကတ်ဒါမမ်မာကတ်ကျတော့ discount ဘယ်လောက်ရတော့မလဲ 10% discount ရပါမယ်နော်အဲမိုက်တယ်တော့ဟုတ်ပါရဲ့ဒီကတော့ပြောပြောချင်တာကတော့ brand ကြိုက်တဲ့လူတွေပေါ့နော် brand ကြိုက်တဲ့လူငယ်တွေပဲဖြစ်ဖြစ်လူကြီးတွေပဲဖြစ်ဖြစ်ဒီ site လေးမှာလာဝယ်ကြပါလို့ကျွန်တော်ကဖိတ်ခေါ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ site လေးက brand ပေါင်းစုံနဲ့ရတယ်ပြီးတော့ဟိုကျွန်တော်တို့ဝယ်ရလဲတကယ်လဲအဆင်ပြေတယ်ပြီးတော့ sanction ကိုကြီးကိုယ်တိုင်ကလည်းအရန်သဘောကောင်းပါတယ်ဆိုတော့လာဝဲကြပါဟိုကြိုက်ကြလိမ့်မယ်လို့ကျွန်တော်ကယုံကြည်ပါတယ်အားပေးတင်ကြတဲ့ customer တွေက online နေလဲအားပေးလို့ရတယ် page နာမည်က classic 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 clothes online အားပေးလို့ရတယ်เนาะနောက်ပြီးလို့ရှိရင်လေစိုင်းလာအားပေးပေး customer တွေအတွက်လိပ်စာတွေတစ်ခေါက်လောက်ခိုင်းဆိုပြန်ပြောလိုက်မယ်เนาะတော့ရင်ကြီးကြောက်ကုန်းတော့မှရှိတာနောက်ပြီးတော့ land down ဘယ်လိုထောင်းလဲဆိုတော့ဟိုအောင်စီက land နဲ့နောက်ပြီးတော့ကြောက်ကုန်းကြောက်ကုန်းဟုတ်ဘူးမိုးကောင်းမိုးကောင်းမိုးကောင်း land down ဒါရွှေမိုးကောင်းကွန်ဒိုအဲ့မှာ yes
ဲ့တော့လာဝယ်လို့ရတယ်ဖိတ်ရမရှိဘူးပဲဒီပုံမှာဒါရေဒီယိုဘာလို့ဘာလို့ရှိရတက်သွားလိုက်လေအဲ့ဒီကဒီထောင်းလေးဘာကနေပြန်လာလဲဝယ်လို့ရတယ်ဝယ်လို့ရတယ်တနုပြတော်စွဲကြီးလည်းရှိတယ်တနုပြတော်စွဲကြီးလည်းရှိတယ်ချမဲစားပြီးလာဝယ်လို့ရတယ်9နာရီကနေ9နာရီတုန်းနော်ည7နာရီဩည7နာရီည7နာရီထိပေါ်လာမနက်9နာရီည7နာရီဖိတ်ရမရှိဘူးလားအားပေးလို့ရတယ်အဲ့တော့နိုင်ငံသားကြီးသွားပြီးတော့ shopping ထွက်ကြမလို့တော့ဒီမှာပြေပြေပပနဲ့ဈေးတော့လည်းအရန်တန်တယ်ဒါကြည့်လိုက်ဟိုအလီကတော့အရင်အရန်ကြီးတဲ့အချိန်ကိုတကယ်ဝစားရလေတကယ်ဝယ်ရမယ့်အချိန်တွေမျိုးမှာဆိုရင်ခါလေးကြရင်လည်းကျွန်တော်တို့တို့ကလည်းအလုရှုပ်တဲ့အခြေမျိုးမှာဆိုနိုင်ငံသားကြီးမသွားနိုင်တဲ့ဟာမျိုးဆိုရင်ဒီမှာတနေရာထဲမှာတင် brand ပေါင်းစုံအကုန်လုံးပြနိုင်တဲ့အတွက်ကြောင့်အားလုံးအတွက်လည်းအဆင်ပြေမှာပါအားလုံးလည်းကြိုက်ကြမှာလို့ကျွန်တော်ကယုံကြည်ပါတယ်ဟုတ်ပါတယ်နောက်ပြီးတော့ညီမလေးတစ်ခုကဒီမှာကကိုရုလိုလက်လီဝယ်တဲ့သူတွေကြီးပဲလည်းမဟုတ်ဘူးဟမ်တစ်ဆင့်ပြန်ပြီးတော့ရောင်းချခြင်းတဲ့သူတွေအတွက်ဆိုရင်လည်းဒီဈေးတွေမဟုတ်ပဲနဲ့လုံးဝ special price ရှိတယ်เนาะအဲ့လိုမျိုးဒါတကယ်ကိုနောက်ပိုင်းဒီကိုက wholesale အထည်ကိုဒီမှာလိုချင်တာအကုန်ရတယ်ဆိုတဲ့အနေအထားမျိုးအထည်ကိုဖြစ်အောင်လုပ်မယ်လို့ပြောတယ်တနေရာထဲမှာနိုင်ငံပေါင်းစုံကအကုန်ရှိရ brand တွေအကုန်လုံးဟုတ်ကဲ့ဟုတ်ကဲ့လာကြည့်ဖို့ဖိတ်ခေါ်ရတဲ့ခါကျတော့တူတူနှုတ်ဆက်မယ်တော့အားလုံးပဲဟုတ်ကဲ့အားလုံးပဲကြည်နေတဲ့ပရိသတ်တွေအားလုံးကျေးဇူးများတင်ပါတယ်လို့ပြောချင်ပါတယ်เนาะဟုတ်ကဲ့ပါ classes ကိုအားပေးကြပါအောင်လို့ဒီညနေပြောချင်ပါတယ်မိုင်လေးတို့မောင်နှမတွေကိုလည်းအားပေးကြပါအောင်ရှင်ကျေးဇူးတင်ပါတယ် bye bye